อ๋อมิงลาบ้าคูลเลอร์สก้าโรลีโอ้คือเบงานี่ล่ะลูรีจะรอแม่เนี่ยคูลเลอร์สกูตัวกาลาลูกขอจ่าเลยเอ็ดเกเรนอ๋อคูลเลอร์สก้า C O O L คูลบ่เนาะบีคูลสุดเลยเนี่ยนี่ลาบีรอคูลเลอร์สอันนี้เนี่ยแอดแอนทรัตทาร์บ้าแบรนด์นี้ที่บอกลาเลยจะว่างเราจะมาดูที่ลาซอสกัมเบเนียทางกูอยากกูจะง้าคนในเกาหลีนี่ประมาณเดียวซาบีรอที่เมียมาเมียวต้องมีเรื่องตัวสกินแคร์หรือพาสเนอร์แคร์หรือซาบีไม่สบายแคร์เลยเราน้ำมันจีแบรนด์นี่เดี๋ยวเราเมียวเพียงชีบีเลยบ่คือนักสังหารนี่เราชีบีเลยเช่นจ้ารอที่คัสตอมไมซ์บ่เนาะเมียมาคัสตอมารีเนี่ยตัวตินเหลียวมาหายอพี่รอคินเนี่ยเทรนด์โอมีเนี่ยดี environmental care บ่าคิวไซต์ดาวลาซาพี่รอเลเจนเนี่ยนี่เนี่ยดี natural product เนี่ยตัว personal care ที่กงลงตัวพี่เจนไม่เสร็จตัวปุ๊ดด้วยซีเซน่าบ่าไอ้ตัวกูแบรนด์กูซาพี่ยุ่ยเฉยจ้าเลยขายจ้ารอปอนอ่ะลูรีกูบลูมิวอีอีเฉยเฉยสิบไปใส่ยาพี่เอาชิมุกไปในอังโลปอนอ่ะ smart พี่อังโลพี่เด็กไอ้กูกู confidence อังโลสุรามิวยี่ยวยพี่รอมา cool สุดเลยนามเลียนนี่ตัวพี่รอ coolers สุดพี่รอที่ลาละบ่าတကယ်တော့လေကူလာစ်ကလောင့်လုပ်ဖို့အတွက်ကမတ်လကလေးရပါအဲဒီ2020မတ်လကလေးကနေသူ့မဂါလောင့်လုပ်ဖို့ပြင်ဆင်ထားတယ်ဒါပေမဲ့ဒီကိုဗစ်နဲ့ပေါ့နော်လော့ဂျစ်စတစ်တွေရောပစ္စည်းတွေရဖို့သွင်းဖို့တွေရောအများကြီးအခက်အခဲရှိသွားခဲ့တယ်အဲကြောင့်ဒီနှစ်ကိုတော့2020ကိုတော့ skip လုပ်လိုက်ရတယ်အဲ2021ကျပြန်တော့လေเปลี่ยนท่าเลยเอ่อดังแม้ที่พี่จริงๆน้องสุกาวเนี่ยน้องสุตัวแม้ซ้อเลยซ้อล่ะไหนเนี่ยเมกาลอนช์ลงพอรออยู่ပါတယ် Coolers brand เนี่ยปะทะตาดิพี่รอต้งซ้วยแม่ดูดิด้วยโก benefit ดิอะไรบาพี่ๆจริงๆไม่เสร็จไปตัวมาบาဟုတ်ဟုတ် Coolers products ดิโหจมารุล้อๆเสร็จတော့ Coolers brand concept story โหยางงูမျိုးပေါ်มา4ใส่ရှိတယ်ဗောเนาะ Junction City ရဲ့ Clarendon Center ရဲ့ပြီးတော့มาကမောင်းပွင့်ဆိုင်ရင်ဟိုမှာကျမတို့တွေရန်ကုန်မှာဆိုရင်တော့အဲ့မှာဖွင့်ထားတယ်မန္တလေးမှာဆိုတော့လောလောဆယ်အခြေအနေကြီးကတော့ Diamond Plaza မှာရှိတယ်ပြီးတော့မင်္ဂလာမန္တလေးမှာရှိပါတယ်အဲဒါပေမဲ့ကျမတို့နဲ့အတူတူလက်တွဲပြီးတွဲလုပ်နေတဲ့ partner တွေရှိတယ်သူကတော့ brand shop ကြီးမဟုတ်ပေမဲ့ partner တွေကဆိုရင်မန္တလေးဈေးကျော်ကတိတ်မြစ်တာအာပြီးတော့မန္တလေးကြည်ပြာရှိပါတယ်ပြီးတော့ရေရှင်အဲ cosmetic store မှာရနိုင်ပါတယ်ပြီးတော့ဗဒမြာအာ cosmetic store မှာလည်းရနိုင်တယ်ပြီးတော့ family mart မှာလည်းရနိုင်ပါတယ်အဲမြကြီးနားမှာဆိုရင်တော့အိုဆုံးရမယ်ပြီးတော့ဗဒုံမှာမှာရပါမယ်ဗမော်မှာဆိုရင် ever smile မှာရမယ်ပြီးတော့ပြည်ဦးတွေမှာဆိုရင် angel cosmetic store မှာရမယ်အဲတောင်ကြီးဆိုရင် fashion store မှာရပါမယ်ပြီးတော့ဖားကံမှာဆိုရင်တော့စပယ်ဖြူပါဟုတ်ကဲ့အာ2020တခုလုံးတခုနှစ်လုံးမှာပေါ့နော်ဘာအကျိုးမှမမျောလင့်မဲနဲ့ကျမတို့ကိုချစ်ချင်းအားဖြင့်အတူတူလက်တွဲလောက်ခဲ့ကြတဲ့ retail အနေနဲ့အရက်က retail partner တွေရောပြီးတော့အနေနဲ့အရက်က retail ဆိုင်တွေရဲ့မိတ်ဆွေတွေကျမတို့ရဲ့ product ကိုယုံကြည်မှုတစ်ခုတည်းနဲ့ပဲသုံးပေးခဲ့တဲ့ customer တွေပြီးတော့မှ Facebookဒီ page ကနေပြီးတော့မှအမြဲတမ်းအားတက်တယ်ရောအားပေးနေတဲ့ fan angels လေးတွေရောအကုန်လုံးကိုပဲအထူးပဲကျေးဇူးတင်ပါတယ်အဲအခုနောက်ကိုလည်း coolers ကတကယ် coolers ကအခုမှ baby လေးကအင်္ဂါမဆုံးသေးတဲ့ baby လေးဖြစ်နေတာတော့အာဘာပဲဖြစ်ဖြစ်ကျမတို့အားရှိအောင်အားပေးခဲ့တဲ့အတွက်နောက်ကိုလည်းကျမတို့ဒီထက်ကိုပို့ပြီးတော့ပြည့်စုံအောင်လည်းဖန်တီးပေးမှာဖြစ်ပါတယ်အဲပြီးတော့အားလုံးစိတ်ရောကိုယ်ပါလှပကျန်းမာစေဖို့အတွက်အားလုံးကို coolers ကနေပြီးတော့ရှေ့လျှောက်တာဝန်ယူပေးသွားမှာဖြစ်တဲ့အတွက်အရင်သုံးဖူးတဲ့တွေရောအရင်မတုံးမှုနေတဲ့လူတွေရောနောက်ကိုမျက်ချီမပြတ်ကြည့်ပြီးတော့မှကျွန်တော်တို့နောက်လိုက်ဖို့ဖိတ်ခေါ်ပါတယ်ရှင်